ကျွန်တော်တို့နိုင်ကူညီမှုအသင်းရုံးရောက်နေတာပါကျွန်တော်မရောက်တာကြာပြီဖြစ်လို့ရုံးလာပြီးတော့မှလုံအားလာပေးနေရပါမနေ့တုန်းကဆိုရင်ကျွန်တော်စံပြဆေးရုံလမ်းကြောင်းတစ်ကြောင်းနဲ့ကျွန်တော်ရန်ကင်းမင်္ဂလာတော်လမ်းကြောင်းပေါင်း3ကြောင်းမောင်းခဲ့ပါတယ်အခုကတော့ကျွန်တော်တို့နိုင်ကူညီမှုအသင်းကအခမဲ့ကူညီရဲ့အတွက်ဒါမနေ့ကမီးစကြိုမဲ့အချိန်လေးကိုလာပြီးတော့မှစီးရင်သွင်းနေတာဖြစ်ပါတယ်ကျွန်တော်တို့နိုင်ကူညီမှုအသင်းအဆိုရင်အခမဲ့အသင်းစီရင်နဲ့ဆိုအခမဲ့မီးစကြိုပေးပါတယ်အဲ့ဒီမှာရေခဲတိုက်လဲငါရေခဲအခန်းနဲ့တိုက်ရေခဲတိုက်မှာလည်းအခန်းငှားပေးပါတယ်အခန်းထားကပြီးသွားလို့ရှိရင်မီးစကြိုကားတွေကိုကျွန်တော်တို့နိုင်ကူညီမှုပေးချေရဖြစ်ပါတယ်တည်သွားတဲ့လူတွေဘက်ကတော့ဒီတနတကုံဒင်နာတို့တခြားຢာတွေလုတ်ဖို့အတွက်ကိုတော့ဒါစီပင်ရုံးမှာခမ်းမငားတဲ့ပတ်စံတွေတော့ပေးရပါတယ်ကျန်တဲ့ဟာကတော့ကျွန်တော်တို့ဒီတေယူစရိတ်တို့ရေခဲတိုင်းမှာခန်းငားတာတို့မီးစကြိုကားတို့စင်းအခမဲ့ကူညီပေးတာဖြစ်ပြီးတော့မှစင်းပေးသွင်းပေးတာဖြစ်ပါတယ်အခုတော့ကျွန်တော်နိုင်ကူညီမှုအသင်းရန်ကုန်ကိုပြန်ရောက်ပါပြီခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်